နေ့ခင်းမှာဒီကနေ့မတ်လ30ရက်နေ့အတွက်တန်လွင်ခတ်သတင်းဌာနရဲ့နေ့စဉ်သတင်းစီစဉ်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီသတင်းစီစဉ်ကို YouTube Channel ကနေလည်းကြည့်ရှုနိုင်ပါတယ်။ကျွန်မကတော့ဒဇင်ပါဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ကြည်မြန်တိုင်းပန်းမင်ကြီးလန်းကစန္ဒပြလူငယ်73ကိုထောင်ဒဏ်3နှစ်စီချမှတ်လိုက်တဲ့သတင်းထန်တလန်မှာစစ်ကောင်စီကတိုက်လေရင်တဲ့ဘုံကျဲမှုကြောင့်ပြည်သူ9ဦးသေဆုံးသွားတဲ့ဖြစ်စဉ်ဖက်ဒရယ်ဝင်းအဖွဲ့ကစစ်ကောင်စီကိုဒရုန်းနဲ့တိုက်ခတ်ဖို့ပြင်ဆင်နေတဲ့အကြောင်းထိုင်းမှာဗီဇာမလိုပဲ45ရက်နေထိုင်ခွင့်အစား14ရက်တောင်ခွင့်ပြုတော့မယ်တဲ့အမေရိကန်တောင်ကိုရီးယားစစ်ရေးလက်ချက်မှုမှာခဲယက်စစ်တွေအသုံးပြုလာတဲ့အကြောင်းဒါတွေကိုတင်ဆက်ပေးသွားပါမယ်ရှင်ရန်ကုန်တိုင်းကြည်မြန်တိုင်းမြို့နယ်ပန်းပင်ကြီးလမ်းမှာ2022ခုနှစ်စက်တင်ဘာ23ရက်နေ့ကအာဏာရှင်စန့်ကျင်ရေးဆန္ဒပြမှုနဲ့အပန်းခံခဲ့ရတဲ့လူငယ်30နီးပါးတဲ့က73ကိုရာဇဝတ်ကြီးဥပဒေပုံမှား905ကကြီးနဲ့မတ်လ29ရက်မနေ့ကထောင်ဒဏ်3နှစ်စီချမှတ်လိုက်ပါတယ်။အင်းစိန်ထောင်အထူးတရားရုံးကြည်မြန်တိုင်းတရားခွင်မှာအမိန့်ချလိုက်တာဖြစ်ပြီးအယူခံတတ်မတတ်ဆိုတာကတော့မိသားစုဆန္ဒပေါ်မူတည်တယ်လို့တရားရုံးနဲ့နီးစပ်သူတို့ကပြောပါတယ်။ကျန်တဲ့လူငယ်တွေကိုတော့အသက်မပြည့်သေးတဲ့အတွက်ကလေးသူငယ်တရားရုံးမှာဆုံးဖြတ်ခဲ့တာလို့ဆိုပါတယ်။နိုင်ငံရေးအကျဉ်းသားများကူညီဆောက်ရှောက်ရေးအသင်း AAPP ရဲ့အမှတ်တမ်းတွေအရ2022ခုနှစ်အာဏာသိမ်းချိန်ကနေ2023ခုနှစ်မတ်လ29ရက်နေ့အထိဖမ်းဆီးချုံနှောင်ခံထားရသူစုစုပေါင်း 18,058 ဦးရှိပြီးသူတို့အထက်က 9,254 ဦးဟာထောင်ဒဏ်အသီးသီးချမှတ်ခံထားရတာဖြစ်ပါတယ်ရှင်။ချင်းပြည်နယ်ထန်တလန်မြို့နယ်အတွင်းကိုဒီနေ့မတ်လ30ရက်မနက်မှာစစ်ကောင်စီကဂျက်တိုက်လေယာဉ်နဲ့ပုံကျဲခဲ့လို့ပြည်သူ9ဦးတေဆုံးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ထန်တလန်မြို့နယ်ခွာဖို့ကြေးရွာကိုဂျက်ဖိုက်တာနဲ့ပုံကျဲခဲ့တာကြောင့်ပြည်သူ9ဦးတေဆုံးပြီးဒဏ်ရာရရှိသားတွေလည်းရှိတယ်လို့နေအိမ်တွေလည်းမီးလောင်ပျက်စီးခဲ့ရပါတယ်။ထန်တလန်မြို့နယ်ဘက်မှာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲဖလန်းနဲ့ဟာကာလမ်းကြောင်းတွေမှာစစ်ရေးအရှိန်မြင့်နေတယ်လို့ချင်းကာကွယ်ရေးတပ်ဖွဲ့ဝင်တဦးကပြောပါတယ်။ထန်တလန်မြို့နယ်ကိုစစ်ကောင်စီတပ်ကအင်အားသုံးထိုးစစ်ဆင်နေတယ်လို့လေကြောင်းကနေမကြာခဏတိုက်ခတ်မှုတွေလည်းရှိနေပါတယ်ရှင်။KNU နယ်မြေအတွင်းမှာတိုင်းရင်းသားလက်နက်ကိုင်တပ်ရင်းတပ်ဖွဲ့နဲ့အတူပူးပေါင်းတိုက်ပွဲဝင်နေကြတဲ့ Federal Wing Drone ပူးပေါင်းတပ်ဖွဲ့ကစစ်ကောင်စီကို drone နဲ့တိုက်ခတ်ဖို့ပြင်ဆင်နေတယ်လို့ဒီနေ့မှဖော်ပြလာပါတယ်။တိုက်ခတ်ဖို့ပြင်ဆင်နေတဲ့မြင်ကွင်းကိုဓာတ်ပုံနဲ့တကွ Federal Wing Drone ပူးပေါင်းတပ်ဖွဲ့ကဖော်ပြခဲ့ပြီးအာရှိစရာတိုက်ပွဲသတင်းကောင်းတွေလည်းရှိတယ်လို့ဆိုပါတယ်။အရင် FW First Gen Drone တွေထက်ပုံမဆန်းဆောင်ရေးမြင့်မားတဲ့ FW ရဲ့ Second Gen Drone မျိုးစားတက်တွေကိုလည်းတိုက်ခတ်မှုပုံတွေမှာတွေ့မြင်ခဲ့ရပါတယ်။ပြီးခဲ့တဲ့မတ်လ29ရက်နေ့က KNU KNLA တမဟာ6နယ်မြေအတွင်းထူးကြော်အခြေချထားတဲ့စစ်ကောင်စီရဲ့ test gun တစ်ခုကို Federal Wing Drone တပ်ဖွဲ့ကလေကြောင်းစစ်ကူတိုက်ခိုက်ခဲ့တဲ့ drone video မှတ်တမ်းအချို့လည်းထုတ်ပြန်ထားပါတယ်ရှင်။ထိုင်းနိုင်ငံကိုတွားရောက်တဲ့မြန်မာနိုင်ငံသားတွေအတွက်အောက်တိုဘာ1ရက်နေ့2022ခုနှစ်ကစတင်ခွင့်ပြုခဲ့တဲ့45ရက်ဗီဇာမလိုနေထိုင်ခွင့်သတ်မှတ်ချက်ဟာ2023ခုနှစ်ဧပြီလ1ရက်နေ့ကစလို့ကုန်ဆုံးတော့မှာဖြစ်ပါတယ်။တမတ်ကာလကုန်ဆုံးပြီးတဲ့နောက်မှာတော့အရင်ကခွင့်ပြုပေးခဲ့တဲ့45ရက်ကိုရှော့ချလိုက်ပြီး14ရက်သာနေထိုင်ခွင့်ပေးမှာဖြစ်ပါတယ်။အဲ့ဒီပြောင်းလဲတမတ်ချက်မှာမြန်မာနိုင်ငံအပြင်ကမ္ဘောဒီးယား၊လာအို၊မကာအို၊မွန်ဂိုလီးယား၊ရုရှားနဲ့တခြားနိုင်ငံအချို့လည်းအပါအဝင်ဖြစ်ပါတယ်။ဒါကြောင့်ထိုင်းအစိုးရဘက်ကဗီဇာမလိုနေထိုင်ခွင့်ကို14ရက်တမတ်ချက်ထက်ထပ်တိုခွင့်ပြုတာမျိုးတစ်စုံတစ်ရာမထုတ်ပြန်သေးတဲ့အထိ14ရက်သာနေထိုင်ခွင့်ရတော့မှာဖြစ်ပါရဲ့ရှင်။အမေရိကန်တောင်ကိုရီးယားပူးတွဲစစ်ရေးလေ့ကျင့်မှုမှာမနေ့ကကန်တက်တပ်ဖွဲ့တွေလေ့ကျင့်ခဲ့ကြပါတယ်။ရေထဲကနေကုန်းပေါ်မောင်းတက်လို့ရတဲ့စစ်သုံးရေမျိုးမျိုးနဲ့လေရင်တင်တင်းမော့တွေတိုက်ရရင်တွေပါတဲ့နိုင်ငံရေတပ်တင်းမော့တပ်စုတွေလေ့ကျင့်ခဲ့ကြတာပါ။ဒီလေ့ကျင့်မှုဟာ9နှစ်တာအတွင်းအကြီးဆုံးပူးတွဲကန်တက်တိုက်ပွဲလေ့ကျင့်မှုဖြစ်ပြီးမြောက်ကိုရီးယားကနျူကလ িয়ার ထိပ်ဖူးတဲ့ထုတ်ပြပြီးနောက်တစ်လိမ့်မှာလုပ်ခဲ့တာဖြစ်ပါတယ်။တောင်ကိုရီးယားနိုင်ငံပိုဟန်မှာမတ်လ20ရက်နေ့ကနေဧပြီလ3ရက်နေ့အထိပြုလုပ်နေတဲ့အမေရိကန်တောင်ကိုရီးယားပူးတွဲစစ်ရေးလေ့ကျင့်မှုအတွင်းမှာလက်နက်ကြီးအစ်စ်တွေသုံးပြီးလေ့ကျင့်ခဲ့တယ်လို့လေကြောင်းရေကြောင်းပူးပေါင်းစစ်ဆင်ရေးလေ့ကျင့်မှုတွေလည်းပါဝင်ပါတယ်ရှင်။တောင်လင်ခတ်သတင်းဌာနရဲ့နေ့စဉ်သတင်းစီစဉ်တွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးရန်တွေအမျိုးမျိုးကနေအမြန်ဆုံးလွတ်မြောက်နိုင်ကြပါစေရှင်။